ဖေဖော်ဝါရီလ၂၈ရက်နေ့စာသတင်းတို့ထွန်စီစမှာဒီကနေ့နိုဝင်ဘာလ၂၈ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဒဂုံစိတ်ကမ်းမှာရက်ွက်အုပ်ချုပ်ရေးမှုနဲ့အဖွဲ့ပြစ်ခတ်ခံရပြီးတော့နှစ်ဦးသေဆုံးတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်ရန်ကုန်တိုင်းဒဂုံစိတ်ကမ်းမြို့နယ်၈၁ရ
ရိုင်မှုတည်ဆုံသွားပါတယ်ရက်ကွက်အချို့ရမှုနဲ့ဖွဲ့ဟာ87ရက်ကွက်ရွှေလင်း9လကရက်ကွက်ဓမာယုံမှာရှိနေခြင်းဝင်ပစ်ခံရတာပါပစ်ခတ်မှုကြောင့်ရက်ကွက်အချို့ရမှုဦးကျော်တန်ရိုင်မှုဦးစန်းလှိုင်ဝင်းနဲ့ရင်မောင်းဦးအောင်နိုင်သူတို့သုံးဦးဒဏ်ရာရခဲ့ပါတယ်ဒဏ်ရာသူတွေကိုစေယုံပို့ချိန်လမ်းမှာပဲရက်ကွက်အချို့ရမှုနဲ့ရိုင်မှုဟာတိတ်ဆုံးသွားတယ်လို့စစ်တပ်ရဲ့ဝါဒဖြန့် Telegram Channel တွေမှာသတင်းထုတ်ထားတာတွေ့ရပါတယ်ကျန်သူကတော့ကုသမှုခံယူနေစေလို့သိရပါတယ်ဒါအပြင်ပြစ်ခတ်မှုကို PDF ကလုတ်တာလို့ဆွဆွဲထားပါတယ်။ဒီပြစ်ခတ်မှုကိုဘဲဖွဲကလုတ်ဆောင်နေဆိုတာဒီကနေ့ညနေပိုင်းအထိထုတ်ပြန်လာတာမရှိသေးပါဘူး။ပြစ်ခတ်မှုကြောင့်တိတ်ဆုံးသွားတဲ့ရက်ကွက်အုပ်ချုပ်ရေးမှူးဟာအရင်ကစီပင်ဝန်ထမ်းဟောင်းဖြစ်ပြီးတော့စစ်တပ်အနာသိမ်းပြီးတဲ့နောက်ပိုင်းရက်ကွက်အုပ်ချုပ်ရေးမှူးဖြစ်လာသူလို့ဒဂုံစိတ်ကမ်းမြို့နယ်မှာနေထိုင်သူအချို့ကပြောပြပါတယ်။ရန်ကုန်တိုင်းကမြို့သစ်တွေမှာစစ်တပ်အနာသိမ်းပြီးတဲ့နောက်ရက်ကွက်အုပ်ချုပ်ရေးမှူးဖြစ်လာသူတွေမှာကြံခိုင်ရေးပါတီဝင်တွေစစ်ကောင်စီကိုထောက်ခံလိုလားသူတွေစစ်အုပ်စုနဲ့အကျိုးစီးပွားရှက်နွယ်သူတွေနဲ့လူမိုက်တွေပါဝင်ကြပါတယ်ဆက်လက်ပြီးတော့၄ K ကောင်မှဖမ်းခံရတဲ့ NDI အမတ်နှုတ်ကိုထောင်နဲ့26နှစ်စီချမှတ်လိုက်တဲ့ဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်ထိုင်းမြန်မာနယ်စပ်မြဝတီမြို့နီးက၄ K ကောင်မျိုးတက်မှာတင်းရှောင်နေချိန်ဖမ်းဆီးခံလိုက်ရတဲ့ NDI လွှတ်တော်ကိုယ်စားလှယ်နှုတ်ကိုစစ်ကောင်စီကဒီကနေ့မှထောင်နဲ့26နှစ်စီချလိုက်ပါတယ်စစ်ဒါနာတိမ်ပြေနောက်နေဆက်နီး၄ကီကောမျိုးတမသွားရောက်တိမ်းရှောင်ရသူတွေရှိခဲ့ပါတယ်။အဲ့ဒီဒေတာကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းဝင်ရောက်ဖမ်းဆီးရမှာ ERI တိုင်းက NLD လွှတ်တော်ကိုယ်စားလှယ်နှစ်ဦးပါဝင်လူ30လောက်ဖမ်းခံခဲ့ရပါတယ်။ဖမ်းခံရသူတွေထဲမှာအမတ်တွေဖြစ်တဲ့ကိုဝင်းလင်းအောင်နဲ့ဒေါက်တာပြည့်ဖြူတို့ကိုဒီကနေ့မှမြောက်ရီခရိုင်တရားရုံးကအမိန့်ချတာလို့ NLD ပါတီဝင်ချို့ကလူမှုကွန်ရက်ကနေအသိပေးလာပါတယ်။နှုတ်လုံးကိုအကျန့်ဖက်ဥပဒေနဲ့သုံးမှုနိုင်ငံတော်ပုံကံမှုတမှုစုစုပေါင်း၄မှုအတွက်ထောင်ဒဏ်26နှစ်စီချလိုက်တာလို့သိရပါတယ်။တရင်တွေကတော့အမတ်နှစ်ဦးကိုမြောက်ရီရဲစခန်းအချုပ်မှာထားရှိထားပြီးတော့ဖမ်းထောင်ကိုစပ်ဖို့ရှိနေပါတယ်။သူတို့နှစ်ဦးဖမ်းခံရခြင်းကရဲအနေငယ်အကြမှာစစ်ကောင်စီရဲ့စစ်ကြောရေးမှာတိတ်ဆုံးသွားတယ်ဆိုတဲ့တရင်တွေလည်းထွက်လာခဲ့ပူပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘာသာရေးနဲ့မဲဆွေရဲဆိုပြီးတော့ NLD တနင်္လာရီတိုင်းဝန်ကြီးချုပ်ကိုစစ်ကောင်စီတရားစွဲတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။ဘာသာရေးကိုအကြောင်းပြပြီးမဲဆွေရဲဆိုကဖမ်းဆီးထောင်ချထားတဲ့ NLD အစိုးရတနင်္လာရီတိုင်းဝန်ကြီးချုပ်ဦးမြင့်မောင်ကိုစစ်ကောင်စီကတရားထတ်ဆွဲလိုက်ပါတယ်။ဝန်ကြီးချုပ်ဦးမြင့်မောင်ကိုစူပူအောင်လှုံ့ဆော်မှုအလွဲသုံးစားလုပ်မှုကိုဗစ်စီကံချိုးဖောက်မှုတွေနဲ့ဆွဆွဲခဲ့ပြီးတော့စစ်ကောင်စီကထောင်ဒဏ်၁၇နှစ်ချထားတာပါ။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းကပဲရွေးကောက်ပွဲမတမာမှုနဲ့ဆိုင်တဲ့ရာဇသက်ကြီး130ကကြီးနဲ့ထပ်မံတရားဆွဲလိုက်ပါတယ်။တရားဆွဲရတဲ့စစ်ကောင်စီရဲ့အကြောင်းပြချက်ထဲမှာဘာသာရေးကိုအကြောင်းပြဟောပြောတယ်ဆိုတဲ့အချက်ပါတယ်လို့ဒဝဲနိုင်ငံရဲ့အကျဉ်းသားများကွန်ရက်ထံကသိရပါတယ်။ထပ်ဆွဲတဲ့ပုံမှာဟာထောင်ဒဏ်3နှစ်ထိချလိုရတဲ့ပုံမှာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့ဂျပန်ကိုယ်စားလှယ်ချောင်းဝင်ညှိပေးလို့စစ်ကောင်စီတက်နဲ့အပြစ်ရတာလို့အေးအေးပြောတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စစ်ကောင်စီနဲ့အပြည့်အဝမှာဂျပန်ဆိုရကိုစလေနီပွန်ဖောင်ဒေးရှင်းဥက္ကရာဆာဆာကာဝါဂျောင်းဝင်ညှိနှိုင်းပေးခဲ့တယ်လို့အေကဒီကနေ့မှလုပ်တဲ့သတင်းစာရှင်းလင်းပွဲမှာထုတ်ပြောလိုက်ပါတယ်။ဂျပန်ကိုစလေဆာဆာကာဝါကဂျောင်းဝင်ညှိနှိုင်းပေးတာဖြစ်ပြီးတော့သဘောတူညီချက်တွေအများပြားရှိတယ်လို့အေကဆိုပါတယ်။သဘောတူညီချက်တွေကိုမကြခင်မှာထုတ်ပြန်ပေးသွားဖို့လည်းရှိတယ်လို့အေပြောရေးဆိုဝင်ရှိသူဥခိုင်ဒုက္ခကပြောပါတယ်။အေကတော့ရခိုင်လူလူလက်ရှိကြုံနေရတဲ့အကျက်ဒီကြောင့်အပြစ်ရတာလို့ပြောထားပါဗျ။စစ်ကောင်စီနဲ့အပြစ်ရတာဟာအလို့သဘောဖြစ်ပြီးတော့လက်မှတ်ထိုးတာမျိုးမဟုတ်တဲ့အတွက်အချိန်မရွေးတိုက်ပွဲတွေလည်းပြန်လည်ဖြစ်လာနိုင်တယ်လို့အေဘက်ကပြောဆိုထားပါဗျ။2020ထွေထွေရေကောက်ပွဲမတိုင်ခင်ကလည်းဆာဆာကာဝါရဲ့ညှိနှိုင်းမှုနဲ့အေနဲ့စစ်ကောင်စီတက်ကြတိုက်ပွဲတွေလာတန်ကြအပြစ်ရဖူပါဗျ။ People's Spring ရဲ့ဒီနေ့စာသတင်းတို့ထွားအစီအစဉ်ပဲဖြစ်ပါရှင်။